Arahato Tamadam Bodhadam Myaswa Pyashin Guru Myaji A Namotata Pien Shekho Pire Now Jiduro Shin Eka Mahabandita Mogo Siaro Pyaji E Nyando Gong Jiduro Togo Puzo Do Apien Awaiza Ne Tana Ayinkan Sure Deti Pyo Alenga Go Yusu Puzo Java Onzo Awaiza Ne Tana Ayinkan Ubadam Kanjao Yonambo Abima Myo Ma Abim Amim Mabia Sasadiham Kanjao Nan Yo Jiao Gam Apamba Pyebyani Alayo Yamadajia Sadi Myaga Tianxia Biu Bien Si Yin Panzin A Jiao Yin Jiao Luna Mya Swa Tadawadu Pyela Yamu Mahohu Nyan Pien Shuyue Myo Tadu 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 Padisa Tamoba Mita Boat Linga Pien Mita Boat Lumita Boajaya Ao Saya Lady Witare Dwe Mita Boat Linga Tapai Go Nakausi Tambian So Bido Udino Dadui Mita Boa Mita Puja Bazu Tabi Tada Winiya Chanda Jabazi Tabi Tada Winiya Chanda Jabazi Mula Napya Awaiza Dana Kimbazi Mula Napya Awaiza Dana Kimbazi Tisanaku Pyebyemu Nyan Shu Myenbazi Tisanaku Pyebyemu Nyan Shu Myenbazi Leku Alwa Tandara Pekwa Naimbazi Leku Alwa Tandara Pekwa Naimbazi Inga Sanaba Diegomya Paincha Naimbazi Inga Sanaba Diegomya Paincha Naimbazi Tomba Asa Menepya Peta Naimbazi Tomba Asa Menepya Peta Naimbazi Naya Mula Udongwa Kimba Naimbazi Naya Mula Udongwa Kimba Naimbazi Kala Dompya Chonyenka Chanda Naimbazi Kala Dompya Chonyenka Chanda Naimbazi Chinya Nase Nyan Pien Pe Di Jue Naimbazi Chinya Nase Nyan Pien Pe Di Jue Naimbazi Ishi Twego Petalo Mepo Yabazi Ishi Twego Petalo Mepo Yabazi Alwe Chema Tise A Sumya Paimbazi Alwe Chema Tise A Sumya Paimbazi Tandarama Lumyao Chia Dukha Pyebazi Tandarama Lumyao Chia Dukha Pyebazi Laungza Denga Minyen Ya Tin Nai Jabazi
လောင်စာသိင်္ဂမိငိမ့်ရာသိနိုင်ကြပါစေခန္ဓာချုပ်သိမ်းမဲ့ခင်ကိန်းအေးငြိမ်ကြပါစေခန္ဓာချုပ်သိမ်းမဲ့ခင်ကိန်းအေးငြိမ်ကြပါစေတတဝါခသိမ်းတရားကိန်းအေးငြိမ်ချမ်းသာရှိပါစေတတဝါခသိမ်းတရားကိန်းအေးငြိမ်ချမ်းသာရှိပါစေတိဝဇံအတိကိစိတဝါတံဗုဒ္ဓဟိတဝါဟေကောခေရံကတောဝါဟေနာတောတိကကာလံဟိတဟိတံဟိတဝါဟေကောလူနပြမတတဝါဝေနေယတောဤအစီအပွားကိုရွတ်ဆောင်တော်မူတတ်သောဗုဒ္ဓသစ္စာလေးရတရားသည်မြင်ဘုရားရှင်ကိုရောမြတ်ကြီးသည်တိဝါစံဗုဒ္ဓဘောဓိယံမုတ်တော်မောစေယံတိန်နောဒါရိယံဟူသောသုံးခွန်းသောစကားတော်မြတ်ကိုအတိကိစိတဝါအလွန်အကျိုးအထူးအားဖြင့်ကြုံဝတော်မူပြီး၍ဒီကကာလံကဘာကပိအသင်္ချေအနန္တရှိလျက်သောကာလပါလုံးဟိတာဟိတံအစေအပွားကိုဝါဟနာတော်ရွတ်ဆောင်တော်မူခဲ့ရခြင်းကြောင့်ခေရံကိုရောဤပင်ပန်းဆင်းရဲခြင်းသို့ကတော်ရောက်ခြင်းကြီးရောက်ခဲ့ရလေတည်းဧတေနသစ္စာဝိဇေနဧသောနှုတ်တံဖော်ထုတ်ပြန်၍ဟုတ်မှန်သောစကားကိုပြောဆိုရလေသောကြောင့်တေတုံမာကံပဋိစ္စသမုပ္ပါတရားဒေသနာတော်မြတ်ကိုနာယုမတ္တပွားများအာထုတ်ကြကုန်သောသင်္ဓမ္မယောဂီသူတော်စင်အပေါင်းတို့အားအာရောဂယောဂမညေဘေးမထိကြကုန်သည်ဟောထဖြစ်ကြပါစေကုန်တည်းအာရောဂဟုတ်တော်ဝါယောဂမညေဘေးမထိကြကုန်သည်ဖြစ်၍ဒုက္ခေလောကေစီစိန်ချမ်းသာလောကုတ္တရာစီစိန်ချမ်းသာနှစ်ဖြာသောချမ်းသာမြတ်ကိုလဘထာကောင်းစွာမသွေရရှိနိုင်ကြပါစေကုန်တည်းပဋိစ္စသမုပ္ပါသင်္တန်းတရားတဲ့ဒီသင်္တန်းတရားလေးကိုဦးဇင်းပဋိစ္စသမုပ္ပါဒေသနာတော်နဲ့ဥဒ္ဒကုပမတုလို့ဆိုတဲ့တရားဓမ္မလေးနှစ်ခုကိုဦးဇင်းဉာဏ်မီသမျှညှိပြီးတော့ကျေးဇူးဆက်ဟောပေးဖို့အာယုံပြုထားပါတယ်ဒုတိယတတိယအကြိမ်မြောက်တုန်းကဒီတရားလေးညပိုင်းမှာသစ္စာတရားအဖြစ်ဟောထားတာဖြစ်ပါတယ်ဒီတော့ပဋိစ္စသမုပ္ပါသင်္นานတရားနာကြားကြတယ်တရားဓမ္မတွေကိုနာကြားတယ်ဆိုတာမဂုတ်ဆရာတော်ဘုရားကြီးကကိုကဲနီးသင်္นานတက်တာတဲ့အခုပဋိစ္စသမုပ္ပါသင်္นานတရားနာကြားတဲ့အချိန်ဆိုတာတခြားလားကဲနီးသင်္นานတက်နေတာလားကဲနီးသင်္นานတက်နေတာပါဗျာအရှုခံနဲ့အရှုဉာဏ်ဖြစ်ပြမြင်အောင်တတိထဝရိယစိုက်ပညာဖြင့်လက်တွေ့ကြကြရှုမှတ်ပွားများအားထုတ်နေတဲ့အချိန်ကတော့ကိုကဲနေတဲ့အချိန်လို့မဂုတ်ဆရာတော်ဘုရားကြီးကတော့ထောက်ပြပါတယ်နော်ဒါဖြင့်တရားအားထုတ်နေတဲ့အချိန်ကတခြားလားကိုကဲနေတာလားကိုကဲနေတာပါဗျာနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ဉာဏ်အတိတူတွေရသွားတဲ့အချိန်ကတော့က
lu miao tuare a chain. Neighbor miamau pure, nyan yare a chainga, the chala lumiao de a chain la. Dabien Kenny Dindan le Teyame, Keyame, Dama the chala lumiao mala. Kenny Dindan tepiro, let to chaja, Makebu so yen no. Lumiao musura, ni mala wene omala. Udeno Monua Lady Taji Manedonga Udeno ye Lady Sia Saja Pony Dega, the Chu Saja Pony Degale, a to a pure corner. The Viego the Cadley did the Kwawajibe, Mogosiaro Gilube, Mogosiaro Piagale, tu diari Nalaye. Swandengan Jonesy Piesiliva to a gone on, Lu on. To a white dead Nine yo, Belu mat sweats on boo, Mahobe, Kanda piercing Gaiko, the Kare, did the Kwawajigo, Suiromuro, Uzendo the Ree. A man juicy Genono go to Hopi Tara, no? Uzendo Satana Waringale, Emadan, Torres Sayari, Tuyara. A menu Sadendai Nirain, Sadendai Nirain, Sada de Lu Martinevia. Udeno Moya Lady Ditema Patama jump you a job yet. Gavajo Lady Siaro Payaji yet. Don't song get it. Piasidigo, Piata Gine, Peter got Daisura, do it hard. Peter got Sa Udagine, Siaro Payaji yet, Pawa Piasini, don't song at a Piasidi. You need Tangi Shide. Piasidigo, Piata. Itema Lady Siaro Payaji. At that time, Shirunga, Sigare, Panajigo leve, Panatian leve, Eri Piate Gitema, the Carabia, Man Akaqueri net, Mantita Lopido Tari. Babiora Lesoro, Sadendai Nidai Menu, Sada delu Martinevia, Sadendai Nilura, Sada Mesoye, Bidega Daitega, Siaro Piaji Kuran Sigare, Panaji Sada Yobo. To a Bidega Daitega, Siaro Piaji, Sigare Panaji Baro. The Chala do Sa O Dire Manirala Edelobe. Ude attend the Lubioramovu. Erajan Udeno Siaroga, now Babio the Resoye. Mino Sabiri Sia the Maga Timbe like day. Timbe like day, this Sabirigo Minu, let to Chacha, Pianle Tunda, Tin and Lichem Madalin, Tisariga Nalema. Alumobone, Sayariga Dinan Debiro, Dinan Deresa O, Goniago Yaudane, Debiro Tuta. Dead two, in the new Guju Nelabi. Da Udino Sierra ya. Dead two, in the new bare. Say a billet de sago, dinano dead tabaye. Goniago Yodo Aisa Baruda. Two tarezo, dead two, in the new Guju Nela. Singapore Yogi, Dinangan Labiro, Horde, Piode, Pochare, Sierra Regado, a Joe Mori Gireve. Those are go, don't like bang, at that 2 Jimmy Shinidla. Hola, Hosiaro Lara is so let Twilight Dave, people did do are doing it. Hobino, the gate Georgia, the gate a Pia Cones, Sierra Giri, yet the nanny, dead door, dead Nijarabe. 2 tie no, Goju. Era little Georgia Mareola, Udeno Sierra Giga. Sajaboni Boadama Sajaboni Sierra, pure Piare Zagava. Edelube, Digani Tiari Nare, Dinandiari Tetesoyen. Tet Tare Tia, Dinandiari Natare Tiarego, Di Dain Tebi 2 Tayamala, let to it Jaja Adon Chayamala. Pawa Lumio Chine Suyeno, let to it Jaja. Adon Chatapu Lureno Dindan Duro Bapidaro Sony Rabe a Joe Mori Puchare Dinandui Luciayo Pony Siayo Muso on Bapidaro Dead Tavare Hobino Ari Dead Tare Dina Adirego let to it Chacha
Majinja, Mabuamia Busoyeno, Era Ubi, Mawede, Jemalo, Pilime, Tajam Udenogale, Aku Siro Muro, Piane Biro, Pucha, Hopianide, Didiarega, Udenga, go to Shani Rabe. Shani de Tegama, a quintum lo Piambiro, Jesus Saquin, Yara Bobia. Da Aku Udinle Shani Rome, Yogi Rule, Shani Rome, Hobino, Shani Yone, a chamber beading. Sha Tada Halego, Ya on a don't chatter on a chamberleo. Sha Yone, a chamber gone, a don't chatter a chingle, be like Bao. Dama Dalian, Bawaga, Ninjamu, Ayada. A simman pite chandago, Tazata, Twima, Pite, Hobino, Elodro Udeno, Padesa the Moba Sawanji de Chilaito, Dear Quema, a waysane, then Kara, Pane Badwido, a wayzaga, the Chala Matide the Bola, then Karaga, the Chala Bulo de the Bola, a wayzaga Madira, then Karaga Bulo. Diro Niquema, Waynya, Nayo, Talana, Pada, Wirana, Sura. Don't them Pitakani Apian, Kanangava Yamalaula, Padisa Puerado, Doka Desa Puereno, Eri Doka Desa Puereti, Doka Desa Kanda, Abo Mi Bore, Yodaman and the Marigo, Pibian Mashumian, the Chagumala, Dongwe Gumala, Dongwe Gabari Valley, Tana, Ubaran, Kamabawa. Didana Ubaran, Kamabawa, so that don't acquire Gulai Dago, Tabiro Goga, Pia on Yandan and Mapiape, Mashubeta and the Chala Legwe Gumala, Legwega, Sati, Sara, Marana, Tabian, Padesa the Moba, the Chala set Dwarala. Tabian the Chala, Wibadana Mashulo Sedala. Wibadana Shure Alosura, Kanye Alola, Nyaya Alola. Tabian Gaumi, Elosoyan, Suromuro, Uzindoga, Hori, Ni Aquama Yaunida. Suromuro, Uzinoa, Bequa Yaunado. Negwadi Kala Abian, the Chala Biso Bankala. The Chag Aloamala, Biso Ban Aloamala. Biso Ban Ajut Aloamano. Niquema Suromuro, Yaunido. Eri ne aquetti, pane aladran tule soyen. Ben let the motaraji ne ture lo malai. Niquetti pane do? Ben let the motaraji ne ture. Tabien, Suiro Muro Uzendo, Tiquama, Awayza, Tenkara, Awayzaga Madira, Tenkara Bulo. Madibene, Apunyabi, Tenkara lo sore. Akudo Kandwe, Bulo Labi soyen, Nique Pime, a Judia Kandangaba, Tachala Ape Kandala. Tabien, Eri, Nique Bawa Penle Girema, Tiquaga. Apunyabi, Tenkara sore, Akudo Kandia John, Nique Yalare, Ape Kandangaba, Bawati. Mio de Poku, Babu Valley Daga Ura Kubamanine, Padesa the Mubanigo, Tabiro chain like Dapo, no? Dabian, Tiquaga, Awayzane, Tenkara, Awayzaga, Madira, Tenkaraga, Pulo, Madibe Pabiedo, Pulo, Madibe, Pulo like Daga, Ponya, Tenkara. Kudo can Pulo like be Suro, Ne Aquet, Suiro Muro, Uzendo Bawadi, the Chala Lubawala Labian Lubawago Yara di Akudo Kanjang Yara la Ateka Kudo Kanjang Yara la Bonyabi Tenkarajan, Ate Kudo Kanjang Yatare, Ne Aquet, Bawa Penle Girema, Yauni Jare, Suiro Muro, Uzendo Bawaga, Bomio Miore Poku, Baba Lemia. Dabian Bawa Penle Girema, Mio re Poku, Bo Miore Poku ye. Hobino, Hobivia, Ari Bawa Penle Girema, Bo Mio Yagani, Don't Aquaku, Gulai de Aquajaro, Tana, Ubaran, Kamaboa, Tazwe, Tamizwe,
စီးပွားဥစ္စာဆွဲတက်ရှိကိုဆွဲတက်မဲ့ကိုလိုရင်နှစ်သက်ဆွဲလန်းမှုတွေနဲ့ရရှိအောင်ပြုလုပ်လိုက်တဲ့အခါကျတော့ကမ္မဘဝပစ္စယဇာတိဆိုပြီးတော့လေးကွက်ကိုမကူဘူးလားကူလားအဲ့ဒီမှာအပုံညာပြီးသင်္ခါရပစ္စုပန်နှစ်ကွက်မှာအပုံညာပြီးသင်္ခါရအကုသိုလ်ကံနဲ့လှုပ်လိုက်ပြီဆိုရင်လေးကွက်ရမှာကတခြားလားမြုပ်မှာလားအဲ့ဒါပေါ်ပြီးတော့မြုပ်တဲ့တတ္တဝါလို့မှတ်လိုက်ဘာပါလိမ့်ဗျာဒါရင်တတ္တဝါပုဂ္ဂိုလ်၃မျိုးရှိသွားပြီပေါ့မြုံမျောမျောတဲ့ပုဂ္ဂိုလ်ရဲ့ပေါ်မျောမျောတဲ့ပုဂ္ဂိုလ်ရဲ့ပေါ်ပြီးတော့မြုပ်တဲ့ပုဂ္ဂိုလ်ရဲ့နောက်တစ်ခုကကံမြင်တဲ့ပုဂ္ဂိုလ်ဘာပါလိမ့်ဗျာကံမြင်တဲ့ပုဂ္ဂိုလ်နောက်တစ်ခုကကံဖက်ကူးတဲ့ပုဂ္ဂိုလ်နောက်တစ်ခုကဘာပါလိမ့်ကံဖက်ကူးတဲ့ပုဂ္ဂိုလ်နောက်တစ်ခုကကံဆက်ရောက်သွားတဲ့ပုဂ္ဂိုလ်နောက်တစ်ခုကဘာပါလိမ့်ကံဆက်ရောက်သွားတဲ့ပုဂ္ဂိုလ်နောက်တစ်ခုကကံပေါ်ကုန်းပေါ်ရောက်သွားတဲ့ပုဂ္ဂိုလ်လို့ဒါဖြင့်ဘဝပင်လယ်နဲ့ဆက်ဆက်ကြည့်ရင်ပုဂ္ဂိုလ်က9မျိုးဖြစ်သွားတာပေါ့ပုဂ္ဂိုလ်ဘယ်နှမျိုးတော့မြုံမျောမျောတဲ့ပုဂ္ဂိုလ်ပေါ်မျောမျောတဲ့ပုဂ္ဂိုလ်ပေါ်ပြီးတော့မြုပ်မဲ့ပုဂ္ဂိုလ်ပေါ်ပြီးတော့မြုပ်မဲ့ပုဂ္ဂိုလ်နော်နောက်တစ်ခါကံမြင်တဲ့ပုဂ္ဂိုလ်ကံဘက်ရောက်တဲ့ပုဂ္ဂိုလ်ကံဘက်ကူးတဲ့ပုဂ္ဂိုလ်ကံစရောက်တဲ့ပုဂ္ဂိုလ်ကုန်းပေါ်ကံပေါ်ရောက်တဲ့ပုဂ္ဂိုလ်ဟုတ်ပြီနော်ကံမြင်တဲ့ပုဂ္ဂိုလ်ဆိုတာသောတာပန်ပုဂ္ဂိုလ်ကိုပြောတာကံမြင်တဲ့ပုဂ္ဂိုလ်ဆိုတာသောတာပန်ပုဂ္ဂိုလ်ကံမြင်တဲ့ပုဂ္ဂိုလ်ဆိုတာသောတာပန်ပုဂ္ဂိုလ်ဒါပေမဲ့နိဗ္ဗာန်တောင်ကံကိုအစာဥဆုံးမြင်တဲ့ပုဂ္ဂိုလ်ကတခြားလားသောတာပန်ကံမြင်ပြီးရင်အဲ့ဒီကံဘက်ရောက်အောင်မကူးရမှာလားကူးရမှာလားကံဘက်ကူးတဲ့ပုဂ္ဂိုလ်ကတဂရကံပုဂ္ဂိုလ်ကံဘက်ကူးတဲ့ပုဂ္ဂိုလ်ကတဂရကံပုဂ္ဂိုလ်ကံဘက်ကူးရင်တစနဲ့ကန်းစမရောက်မှလားရောက်မှလားကန်းစရောက်သွားပြီဆိုတော့အောက်ကိုရေကိုထောက်မိသွားတော့ရေကခါလောက်ပဲမြုပ်တော့တယ်ပေါ့ဟုတ်ပြီနော်အဲ့ဒါတခြားလားကန်းစရောက်သွားလို့လားကန်းစရောက်တဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်ကန်းစရောက်တဲ့ပုဂ္ဂိုလ်ကဟောကန်းစရောက်ပြီးရက်နေရမှာလားကုန်းမော်တက်ရမှာဒါပြင်ကုန်းမော်ရောက်သွားတဲ့ပုဂ္ဂိုလ်ကယဟန္တာပုဂ္ဂိုလ်ကုန်းမော်ရောက်သွားတဲ့ပုဂ္ဂိုလ်ကကုန်းမော်ရောက်သွားတဲ့ပုဂ္ဂိုလ်ကယဟန္တာပုဂ္ဂိုလ်ဒါပြင်ဦးဇင်းတို့ကဒီနေရာမှာကိုယ်ရှုခွက်လေးနဲ့ကိုယ်ဖြစ်စဉ်နဲ့ပြန်ကြိုက်မယ်ဟုတ်ပြီနော်ပဋိစ္စသမုပ္ပါဒ်နည်းနဲ့ဥရကုပမတုတ်နဲ့ဦးဇင်းညံမိသလောက်ထိမ့်ညစ်ပြီးတော့ဒါပြောတာအကယ်၍ပြန်နာရင်ဒီမှာတချို့ရှိလိမ့်မယ်အကျယ်တဝင့်ညပိုင်းတရားမှာတနားခွဲလောက်ဒီတရားကိုဟောထားတာရှိတယ်ဒါသင်္นานလေးနဲ့ပဲဦးဇင်းပြန်ဟောတာเนาะအဲ့တော့ကံမြင်တဲ့ပုဂ္ဂိုလ်ရဲ့ကံဖက်ကူးတဲ့ပုဂ္ဂိုလ်ရဲ့ကံဆက်ရောက်တဲ့ပုဂ္ဂိုလ်ရဲ့ကုန်းပေါ်ရောက်တဲ့ပုဂ္ဂိုလ်ရဲ့ဒီပုဂ္ဂိုလ်၄မျိုးကအရိယာပုဂ္ဂိုလ်ပေါ့ဘာပုဂ္ဂိုလ်တော့အရိယာပုဂ္ဂိုလ်သောတာပန်တဂရကံအနာကံယဟန္တာအဲ့ဒါပုဂ္ဂိုလ်၄မျိုးကအရိယာပုဂ္ဂိုလ်ဒါပြင်ဆွေတော်မျိုးတော်တို့ဦးဇင်းတို့တွေကဒီနေရာမှာထပ်ချုပ်မယ်သောတာပန်ဖြစ်ပြီလားတဂရကံရောဖြစ်ပြီလားအနာကံရောဖြစ်ပြီလားယဟန္တာရောဖြစ်ပြီလားဒါဖြင့်ဗုဒ္ဓဘုရားကစတုမေခပฏิပါယတာဝိပဿနာဉာဏ်စဉ်ကိုကသူ့ဖြစ်စဉ်ခိုက်ကိုကကြော်လို့မရဘူးတဲ့ဉာဏ်စဉ်ဆိုတာကြော်လို့မရဘူးလှေခါးတဲ့တက်တယ်လို့ပဲပထမတစ်ထစ်တက်ပြီးမှဒုတိယတစ်ထစ်ဒုတိယတစ်ထစ်တက်ပြီးမှတတိယတစ်ထစ်ပထမထစ်ကနေစတုတ္ထထစ်ကိုကြော်တက်လို့မရဘူးတဲ့ဒါဖြင့်ပထမလှေကား၄ထစ်ရှိတာပထမထစ်ကနေစတုတ္ထထစ်ကိုကြော်တက်နေတဲ့ပုဂ္ဂိုလ်ရဲ့ဟန်ပန်အမူအရာကြည့်လိုက်စမ်းကြည့်ကောင်းလားကောင်းပါဘူးကိုယ်ယောဂါယဖြစ်နာမို့လားကံမကောင်းပေါင်ကားတောင်သေးနေဦးမယ်ဟုတ်ပြီနော်တခြားကြောင့်လားကြော်တက်လို့လားကြော်တက်ပါဟန်အမူအရာကိုကြည့်လို့ကိုမကောင်းတာအခုစတုမက်ကပฏิပါယတာမြတ်စွာဘုရားရှာဖွေထားတဲ့ဉာဏ်စဉ်တရားဆိုတာကကြော်လို့မရဘူးအစဉ်တိုင်းသွားရတယ်ဆိုတော့သောတာပန်ပြီးမှ
တဂရကံပြီးမှအနာကံပြီးမှယဟန္တာဖြစ်တယ်သူ့ဆင်းနဲ့သူသွားတယ်ဟုတ်ပြီနော်သူ့ဆင်းနဲ့သူသွားတယ်ဆိုရင်ကိုနဲ့လက်တွေ့ကြတဲ့အရာဝတ္ထုကိုအဓိကလုပ်တော့မယ်ယဟန္တာသည်မဖြစ်သေးတဲ့တို့ကိုနဲ့မဆိုင်ဘေးထုတ်လိုက်ကိုအလုံးမဟုတ်သေးဘူးအနာဂံကိုနဲ့ဆိုင်ပြီလားမဆိုင်ဘူးကိုအလုံးမဟုတ်သေးဘူးဒေသနာတော်ရရှိလို့သာဥစဉ်ထောက်ပြတာတယ်တဂရကံကိုဖြစ်ပြီလားကိုအလုံးမဟုတ်သေးဘူးတဂရကံရဲ့အနာဂံရဲ့ယဟန္တာရဲ့ကိုအလုံးမဟုတ်သေးဘူးဟုတ်ပြီနော်ဒါဖြင့်ကိုအလုံးကတခြားလားသောတာပန်ဖြစ်လားဟောအဲ့ဒီမှာပြန်ကြည့်ပေါ်မျောရာကနေပြန်မမြုပ်ရင်းနဲ့သောတာပန်ဖြစ်ရရာကိုယ့်ရဲ့အလုပ်ဖြစ်သွားပြီဟုတ်ပြီနော်ပေါ်မျောရာကနေပြန်မမြုပ်ရင်းနဲ့သောတာပန်ဖြစ်ရသည်ကိုယ့်ရဲ့အလုပ်ဟုတ်ပြီနော်ကိုယ့်ရဲ့အလုပ်ကတခြားလားသောတာပန်ဖြစ်ရလားသောတာပန်ဖြစ်ရသည်ဘယ်သူအလုပ်ပါလဲကိုယ့်အလုပ်အဲ့ဒီမှာအငင်းပွားတာတွေလည်းအများကြီးရှိတယ်ဟိုတန်တရားဖြစ်ပြီးတော့ငင်းကြတာတွေပေါ့မြတ်ဗုဒ္ဓရဲ့သုတ်တံပိဋကပါဠိတော်တွေမှာတချို့တရားတွေမှာမြတ်စွာဘုရားရဲ့ဒေသနာတော်လဲဆုံးရောဒေသနာတော်ဆုံးတာနဲ့ယဟန္တာတန့်ဖြစ်သွားတာတွေရှိတယ်တဲ့အဲ့လိုဒေသနာတော်လဲဆုံးရောယဟန္တာတန့်ဖြစ်သွားတဲ့အချိန်မှာသောတာပန်တဂရကံအနာဂံဖြစ်ခွင့်မရှိပဲယဟန္တာတန့်ဖြစ်သွားတယ်လို့ဒီလိုယူဆတာနော်မုဂုတ်ဆရာတော်ဘုရားကြီးကပြောထားတဲ့နာဂဉာဏ်ကဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးရဲ့တရားကိုစေဆက်စိုက်စူးစေရနာပါနားနေတာတရားနာဘုံနာတွေကလည်းစေဆက်စိုက်စူးစေရနာပါနဲ့ကိုနားနေတာဒီထဲမှာပဲရှိတယ်တခြားအာယုံလွင့်ကိုမသွားတာဟုတ်ပြီနော်အဲ့လိုအာယုံနားနေတဲ့ခါကျတော့နာဂတရားနာဉာဏ်ကခန္ဓာလက်ရှုလိုက်တဲ့အခါဖြစ်ပြက်တစ်ခါမြင်ဖြစ်ပြက်တစ်ခါမုံဖြစ်ပြက်တစ်ခါဆုံးတော့သောတာပန်ဖြစ်သွားပြီသို့တော့ဖရာရဲ့တရားကမပြီးသေးဘူးတရားနာရင်းနဲ့နော်နာဂတရားနာဉာဏ်ကခန္ဓာလက်ပြီးတော့ဖြစ်ပြက်တစ်ခါမြင်ဖြစ်ပြက်တစ်ခါမုံဖြစ်ပြက်တစ်ခါဆုံးတဲ့ဘာဖြစ်တော့သောတာပန်ဖြစ်သွားဖရာရဲ့တရားသစ္စာတရားကဟောလို့ပြီးပြီလားဆိုတော့မပြီးသေးဘူးဟုတ်ပြီနော်ရှေ့ဆက်ပြီးတော့သူကစေဆက်စိုက်စူးစေရနာပါနဲ့တကူခိုင်မြဲနဲ့ကိုသောတာပန်ဖြစ်လာပြီဆိုတော့ဟိုဘက်တရားဆက်ပြီးတော့နာကတရားနာဉာဏ်ကခန္ဓာနဲ့ဖြစ်ပြတွေနှစ်ခါမြင်ဖြစ်ပြတွေနှစ်ခါမုံဖြစ်ပြတွေနှစ်ခါဆုံးသွားတယ်ဆိုတော့ချုပ်သွားတာကိုပြောတာအဲ့ချိန်မှာဘာဖြစ်သွားသို့သောဗုဒ္ဓရဲ့တဏှာကြီးလောက်ဟောတဲ့တရားကမပြီးသေးဘူးသူကဘာဖြစ်သွားရှင်းရှင်းရလားဗုဒ္ဓတရားကိုနာကနာဉာဏ်ကခန္ဓာနဲ့ဖြစ်ပြသုံးခါမြင်ဖြစ်ပြသုံးခါမုံဖြစ်ပြသုံးခါဆုံးချုပ်သွားတဲ့အချိန်မှာဘာဖြစ်သွားလဲဗုဒ္ဓရဲ့တရားကဟုတ်ပြီနော်နောက်ဆုံးဗုဒ္ဓရဲ့တရားလဲဒေသနာဝတ္တနေဒေသနာတော့အဆုံးနဲ့ဆုံးရောဘာဖြစ်သွားတော့ဒီချမ်းထဲမှာသောတာပန်တဂရကံအနာကံအစင်ကအော်တိုကာဂီယာမောင်းနေတယ်သူ့ဟာနဲ့သူချိန်သွားတာကိုကသူကမမြင်လိုက်ဘူးသူလိုကိုလိုကဒီကနေမမြင်ဒီကနေကိုသိလိုက်တာကဒေသနာတော်လဲဆုံးရောယန္တာဖြစ်သွားပြီဆိုတဲ့ဟိုနောက်ဆုံးကောက်ချက်တာသွားချတာရှင်းရလားဒါကြောင့်ဗုဒ္ဓရဲ့တရားဟာဉာဏ်စဉ်ကြော်ပြီးတော့ဖြစ်တယ်ဆိုတာမရှိဘူးတဲ့အဲ့ဒေသနာမဆုံးခင်မှာကိုသောတာပန်တဂရကံအနာကံချိန်သွားတာပါတဲ့ဟုတ်ပြီနော်သောတာပန်မဖြစ်ပဲတဂရကံဖြစ်ခွင့်မရှိတဲ့ဒီတရားတစ်ပုဒ်ဆုံးတာနဲ့ယဟန္တာတန့်ဖြစ်သွားတယ်ဆိုတာကိုယူမှားမိမှာဆိုလို့ဉာဏ်စဉ်ဟာကြော်လို့မရဘူးဆိုတဲ့အငင်းပွားမှုလေးကိုဘဟုတုတဖြစ်တန်တရားရှင်းအောင်ဦးဇင်ပြောပြတာဟုတ်ပြီနော်ဒါဖြင့်ကိုကတဂရကံလည်းမဖြစ်သေးဘူးကိုနဲ့မဆိုင်အနာကံလည်းမဖြစ်သေးရင်ကိုနဲ့မဆိုင်ယန္တာလည်းမဖြစ်သေးရင်ကိုနဲ့မဆိုင်ကိုကရှေ့ကတခြားဉာဏ်စဉ်ရအောင်ကျင့်ရမှာလားသောတာပန်ဖြစ်အောင်ကျင့်မှာဒါဖြင့်ဘဝပင်လေကြီးထဲမှာအပေဆိုတဲ့၄ပါးကိုပြန်မမြုပ်ရင်းနဲ့သော
多大班ဖြစ်ရေးသည်ဘယ်သူရေးတော့ဒီနေ့ဒီတရားထဲမှာကိုရေးကသောတာပန်ဖြစ်ရေးပဲဒီပုဂ္ဂိုလ်9မျိုးထဲမှာကိုရေးရပါတော့သောတာပန်ဖြစ်ရေးသည်ကိုအရေးဒါပေမဲ့သောတာပန်ဖြစ်အောင်ကတရားနာယုံမဲ့နာရမှာလားအားထုတ်ရမှာလားအားထုတ်ရမယ်ဆိုတော့သောတာပန်ဖြစ်ဖို့ရတရားအားထုတ်ရမယ်ဆိုတာကတခြားပယ်ခိုင်းတာမဟုတ်ဘူးတန်ရောစဉ်ပယ်ခိုင်းတာဘာပါလဲမြတ်တန်ရောစဉ်ပယ်ခိုင်းတော့တန်ရောစဉ်ကလည်းကျိုးက10မျိုးတောင်ရှိတယ်တန်ရောစဉ်ကျိုးကဘယ်နှမျိုးရှိတော့အဲ့ဒီ10မျိုးကကြားဘူးတယ်ရှိအောင်လေးပဲမှတ်ပါအဘိဓမ္မာပိဋကနီးအပြင်ပြတဲ့တန်ရောစဉ်10ပါးကကာမရာဂတန်ရောစဉ်ဘဝရာဂတန်ရောစဉ်ပဋိက္ခတန်ရောစဉ်မာနတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်သီလပရမာသတန်ရောစဉ်ဝိသိကိစ္စတန်ရောစဉ်ဣတ္တတန်ရောစဉ်မစ္စရိယတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်ဆိုပြီးတော့ဒါအဘိဓမ္မာပိဋကနီးနောက်သုတ်တံပိဋကနီးအပြင်လည်းတန်ရောစဉ်က10ပါးပဲပြတာကာမရာဂတန်ရောစဉ်ရူပရာဂတန်ရောစဉ်အရူပရာဂတန်ရောစဉ်ပဋိက္ခတန်ရောစဉ်မာနတန်ရောစဉ်ဒိဋ္ဌိတန်ရောစဉ်သီလပရမာသတန်ရောစဉ်ဝိသိကိစ္စတန်ရောစဉ်ဥဒိစ္စတန်ရောစဉ်အဝိဇ္ဇာတန်ရောစဉ်ဆိုပြီးတော့သုတ်တံပိဋကနီးအပြင်တန်ရောစဉ်10ပါးအဘိဓမ္မာပိဋကနီးအပြင်တန်ရောစဉ်10ပါးဆိုတော့ဒီသောတာပန်ဖြစ်ဖို့ကြီးကကိုရေးကဒီတန်ရောစဉ်ပယ်ရမှာဆိုတော့10ပါးလုံးပယ်ခိုင်းမှသောတာပန်ဖြစ်တာမဟုတ်ဘူးတန်ရောစဉ်10ပါးရှိတဲ့ထဲကပယ်ရမှာကဒိဋ္ဌိနဲ့ဝိသိကိစ္စစာသံပေသံသမားတွေဉာဏ်ပညာသမားတွေစာပေသမားတွေဦးဇင်းတို့ငင်းချက်မထုတ်နိုင်အောင်ဆိုရင်သီလပရမာသတန်ရောစဉ်၄ပါးထည့်လိုက်ပေါ့ဒိဋ္ဌိတန်ရောစဉ်ပယ်နိုင်တာနဲ့သီလပရမာသတန်ရောစဉ်ကပါသွားတာပါဒါကြောင့်ဒိဋ္ဌိနဲ့ဝိသိကိစ္စလို့သုံးတာဒါပြင်တန်ရောစဉ်10ချောင်းရှိတဲ့ထဲက10ချောင်းလုံးဖြတ်ခိုင်းတာလား2ချောင်းဖြတ်ခိုင်းတာပါနဲ့ပါဒိဋ္ဌိနဲ့အကြောင်းတရားပေါ်မှာတန်တရားရှင်းရင်ဝိသိကိစ္စသိတယ်တဲ့အကျိုးတရားပေါ်မှာတန်တရားရှင်းသွားရင်ဒိဋ္ဌိပြုတ်တယ်လို့ပြောတာဟုတ်ပြီနော်သုတ်တံပိဋကနီးပဲကြည်ကြည်အဘိဓမ္မာပိဋကနီးပဲကြည်ကြည်အဲ့တန်ရောစဉ်10ပါးထဲမှာတကယ်တမ်းကဘာတော့ဒိဋ္ဌိနဲ့ဝိသိကိစ္စဆိုတဲ့တန်ရောစဉ်ကိလေသာကလည်း10ပါးရှိတာပဲလေလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စထိနာဥဒိစ္စအဟိရိကအနုတ္တပါဆိုပြီးတော့ဒါပြင်ကိလေသာ10ပါးကလည်းသောတာပန်ဖြစ်ဖို့ကြီးက10ပါးလုံးပယ်ခိုင်းတာမဟုတ်ဘူးဒိဋ္ဌိနဲ့တန်ရောစဉ်မှာလည်းဒိဋ္ဌိတန်ရောစဉ်နဲ့ဝိသိကိစ္စတန်ရောစဉ်ကိလေသာတော့လည်းဒိဋ္ဌိကိလေသာနဲ့ဝိသိကိစ္စကိလေသာအဖြေကတူမနေဘူးလားဒါပြင်ဒိဋ္ဌိဝိသိကိစ္စဆိုတဲ့တန်ရောစဉ်ပယ်လိုက်တာနဲ့ကိလေသာ10ပါးရှိတဲ့ထဲကလည်း2ပါးဖြုတ်ရမယ်ဆိုတာ2ပါးညော့သွားတာကျင်းတယ်ပေါ့သောတာပန်ဖြစ်ဖို့ရေးကကိလေသာ10ပါးလုံးလား2ပါးလား2ပါးပါတန်ရောစဉ်10ပါးလုံးလား2ပါးလား2ပါးကဘာနဲ့ပါဒိဋ္ဌိနဲ့ဝိသိကိစ္စအဲ့ဒီမှာဒိဋ္ဌိကိုအဓိကထားပယ်နိုင်ပြီဆိုရင်လေတဲ့ဝိသိကိစ္စအလိုလျောက်သိပြီးသားပြုတ်ပြီးသားဖြစ်ပါတယ်လို့ထက်လာပြန်ရောဒါပြင်ကိုကဒိဋ္ဌိပယ်ရမှာနောက်ထုတ်ချုံးလိုက်တဲ့အခါတော့ဒိဋ္ဌိတန်ရောစဉ်ဒုမဟုတ်ဒိဋ္ဌိကိလေသာဟုတ်ပြီနော်တလုံးနဲ့ပဲကြံတာပဲကိုကသောတာပန်ဖြစ်ရေးကိုဒီဒိဋ္ဌိဆိုတာမှမပြုတ်နိုင်ရင်တော့ခံလိုက်ပေါ့ဟုတ်ပြီနော်အများကြီးဖြုတ်ခိုင်းတာမှမဟုတ်ပဲသောတာပန်ဆိုတဲ့ပထမကမ်းမြင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့ရာသောတာပန်ဖြစ်ဖို့ရာအတွက်ကတလုံးနဲ့ပဲနောက်ဆုံးပယ်ရမှာရှေ့ကပယ်ပုံပယ်နည်းကတော့ပြောလိုက်ပါပြီဒိဋ္ဌိတန်ရောစဉ်သီလပရမာသတန်ရောစဉ်ဝိသိကိစ္စတန်ရောစဉ်ဟုတ်ပြီဒိဋ္ဌိပယ်တာနဲ့သီလပရမာသကပါသွားပြီဟုတ်ပြီနော်နောက်အကြောင်းတရားပေါ်တန်တရားရှင်းတဲ့ဝိသိကိစ္စဆိုတာအကျိုးဖြစ်တဲ့ဒိဋ္ဌိ
ဖြုတ်နိုင်တာနဲ့ခုတည်းကဝစီကိစ္စဆိုတာကပါသွားပြီးသားဖြစ်တယ်ဆိုတော့ရေယူခဲ့ပါဆိုရင်ခွက်ပါလာသလိုဟုတ်ပြီနော်ဒါဖြင့်ဒိဋ္ဌိဖြုတ်ရင်သောတာပန်ဖြစ်ပြီနောက်ဆုံးရောက်တော့ဒီတလုံးဒီကမို့လားသောတာပန်ဖြစ်ဖို့ရေးကဒိဋ္ဌိသောတာပန်ဖြစ်ဖို့ရေးကဒိဋ္ဌိဖြုတ်ရမယ်ဆိုတော့ဒိဋ္ဌိကပွားထားတာက60နဲ့2ပါးပွားထားတာဘယ်လောက်ပါလဲ62ပါးလုံးလားဒါလာပြီဟုတ်ပြီနော်စင်ကာပူနိုင်ငံအချိန်ကအရေးကြီးပါတယ်ဆိုနေမှ62ပါးလုံးလားဟုတ်ပြီနော်အဲ့ဒီ62ပါးကအရေးကြီးတဲ့3ပါးကိုတော့နားလည်ရပါလိမ့်မယ်အရေးကြီးတဲ့3ပါးကိုတော့နားလည်ရပါလိမ့်မယ်သက်ကာယဒိဋ္ဌိသတ္တတဒိဋ္ဌိဥစ္စေတဒိဋ္ဌိဟုတ်ပြီအပြက်ကိုမြင်လိုက်တာနဲ့သတ္တတဒိဋ္ဌိပြုတ်ပြီဟုတ်ပြီနော်အပြက်ကိုမြင်လိုက်တာနဲ့သတ္တတဒိဋ္ဌိဆိုတာခိုင်မြဲတယ်လို့ယူဆထားတာမဟုတ်လားဒါပေမဲ့ပြက်တာမြင်လိုက်တာနဲ့ခိုင်မြဲတာရှိသေးသလားအပြက်ကိုမြင်ရင်ဗာဒိဋ္ဌိဆင်အပြက်ကိုမြင်ရင်ဒီနေ့ရှုခွက်အရေးကြီးဆုံးလို့မှတ်ပါရင်ဝလှန်ဆူတာနောက်မှဖြုတ်ခေါင်းမီးလောင်တာနောက်မှညိမ့်လို့မိုးကုတ်ဆရာတော်ကြီးမဟောခဲ့ဘူးလားဟောခဲ့တာကဖယားဟောတိုင်းပဲဗျဖယားဟောတရားတွေကိုမိုးကုတ်ဆရာတော်ဘုရားမျက်နှာမူပြီးဟောခဲ့တာသူ့အာဘော်မဟုတ်ဘူးရှင်းကိုရှင်းရလားသဘောပေါက်ပါရဲ့လားဒါဖြင့်အပြက်ကိုမြင်ရင်အဖြစ်ကိုမြင်ရင်ဥစ္စေတဒိဋ္ဌိစဉ်အဖြစ်ကိုမြင်ရင်အပြက်ကိုမြင်ရင်အဖြစ်ကိုမြင်ရင်ဟုတ်ပြီနော်ဒါဖြင့်အရှိတရားအပေါ်မှာငါသူတစ်ပါးမိမယောက်ျားလို့ထင်နေတဲ့သက်ကာယဒိဋ္ဌိဘာဒိဋ္ဌိတော့ငါကောင်သူကောင်ပုဂ္ဂိုလ်တ attva ခေါင်းဆိုတာပျောက်သွားရင်သက်ကာယဒိဋ္ဌိပြုတ်တယ်ဘာပြုတ်တော့သက်ကာယဒိဋ္ဌိဆိုတဲ့နေရာမှာလဲသကလုံးလေးနှလုံးကိုဥစဉ်နည်းနည်းလေးညံမိသမျှရှင်းပြပါရသေးဟုတ်အရေးကြီးလို့သက်ကာယဒိဋ္ဌိဆိုတာတန်တောကာယောသက်ကာယောနောက်ပါဠိတစ်ခုကတန်တောကာယောတံဝိဇ္ဇမာနောသက်ကာယောထင်ရှားရှိတာကိုသက်ကာယဒါသက်ကာယနဲ့ဒိဋ္ဌိနှလုံးပေါင်းထားတာခွဲလိုက်တာထင်ရှားရှိတာကိုသက်ကာယထင်ရှားရှိတာကသက်ကာယဟုတ်ပြီအဲ့ဒီမှာထပ်ပြီးပြဘာထင်ရှားရှိတာခန္ဓာ၅ပါးသည်ပရမတ္ထအပြင်ထင်ရှားရှိတာဟုတ်ပြီနော်ခန္ဓာ၅ပါးသည်ပရမတ္ထအပြင်ထင်ရှားရှိတာနောက်သူထပ်ချက်အာယရဏ12ပါးသည်ပရမတ္ထအပြင်ထင်ရှားရှိတာသူထပ်ချက်ဓာတ်18ပါးသည်ပရမတ္ထအပြင်ထင်ရှားရှိတာအဲ့ဒီထင်ရှားရှိတဲ့ခန္ဓာ၅ပါးထင်ရှားရှိတဲ့အာယရဏထင်ရှားရှိတဲ့ဓာတ်ကိုသက်ကာယလို့ခေါ်တာဟုတ်ပြီနော်အဲ့ဒီသက်ကာယဆိုတဲ့ထင်ရှားရှိတဲ့ခန္ဓာအာယနာဓာတ်ကိုဖယ်ရမှာမဟုတ်အဲ့ဒီထင်ရှားရှိတဲ့သက်ကာယခန္ဓာ၅ပါးအာယနာ12ပါးဓာတ်18ပါးပေါ်မှာအမြင်မှားနေတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတဲ့အစွဲကိုဖြုတ်ရမှာအရှိတရားကခန္ဓာ၅ပါးပုဂ္ဂိုလ်တ attva ထင်တာကဒိဋ္ဌိဟုတ်ပြီနော်သက်ကာယကိုဖြုတ်ရမှာမဟုတ်ငါကောင်သူကောင်ပုဂ္ဂိုလ်တ attva ကောင်ဝိညာဉ်ကောင်လက်ပြကောင်လို့ထင်နေတဲ့ဒိဋ္ဌိကိုဖြုတ်ရမှာတချို့ကသက်ကာယဒိဋ္ဌိဖြုတ်ရမယ်သက်ကာယဒိဋ္ဌိနှလုံးလုံးဖြုတ်ရမယ်လို့ထင်နေတာဒါအဓိကတကယ်လုံးလေးပြောပြရသေးထင်ရှားရှိတာပါတော့သက်ကာယထင်ရှားရှိတာဘာတွေထင်ရှားရှိတယ်ခန္ဓာ၅ပါးအာယနာ12ပါးဓာတ်18ပါးချုပ်ရင်ဓာတ်4ပါးပထဝီအာဘောဝါယောအဲ့ဒါထင်ရှားရှိတာပဲတခြားအားဖြင့်လားပရမတ္ထအားဖြင့်ပ
Paramata abin tin shashi de eri teka yago pyoyama mopu. Paramata abin tin shashi de di kanda ayana da aboma. Amyudabe, amyudamibe, Bogo tadawabe, Waying gaume, Labia gaumelo, Tinere, Pinya, attended Jigo. Pyoyama. Nakubon like Tekaya, Deity look shitwada. Shimilavia, the Bobilavia, Tekaya go payamala, Deity go payam. The chala Bogo Dadawa Tinirala, Erago Badeti loco, Tekaya, Deity, Shidaga Kanda, Nava, Tiniraga Bogo Dadawa, Shidaga Ayana de. Tiniraga, Bogo, Tadawa, Singoshiela, Tapin, Udeno, Daudananda, Malaga, Tapiro, Piotare, the Galundi. Hobby, Dima Secund, you tatare. The Sierra de Nani, Dima Toromia, Tepura de Shiva, Uden le Jailu, Tapiro, 3 Beva. Sayone, you tatare, the tatare, Sayone Lego. Do another, you tada Piedojong, Quajilu, Mayaula Yala. Oh, Sayone, you tada Godaga, a boy you're losing a qualabe, Luerabe. How you go qualale? Luerabe. Do though this Sayone Kujaga, Gomian Catala Yeno. Quaya Kemadwala, Jaganga Basil. Conshini Rago, this Sayone, a tin Adama, Tua Quayeno, Auga Segule Solime. A boa Segule Gigoma, Mahodo, Hobino, Davian di Segunaku, Quaya Kedaga, a bon Seku, Auseku Jonla, Jaga Go Jonla. Shemila, the Bobabila, Eddie Hago, the Bobabizo in Davian, Sekunakugo, Quajine Soyen. Jaga go shini go payale me. Pau payame? Go payma second naquinga, do and do, that down that da qualama. Singo siela? Eh, hobibia, Erago did it so yen, within sugarly ponida. Erago did it so yen, Messine, a sene tight, a sensore ayo. Hobino, Era net tight like deca, Badi libo. A mean say bore a bomang, Nagon Dugon Duatina deti. Sagunagujaga, go net to day. Hobino, Ayongo Quayamopum. A can't have your dog, Messi, Na, Nakon, Shako, say so. A can't chobabo. Tai lare, Ione Quayamo, Ione tai lare, Miense, Jade, Nanze, Sade, about Chama, Candade. Deity, the Nazure, Gogu, Macani on Quayama. Oceana Madino, the Vobola. Eh, Edelube. Digane Sudo Muro, Dokayam Nidaga. Kanda Boapide, Tatami, Zanimia, Osare Boma, Nazure, Go, Galo, Dokayam Dali. Hobino, Davien, di Tajon Dokayao Damo, di Dane, Gune Chaga, Go Chong Baro. Singo Shinla, Mogo Sierra Era of Biopare. Ah, Dano, Menjon, a made Dokayo Bomia, Menjon, a pay Satan Yabonle, Manero, Meno, Nengoye, Edit Galiga, a John Joe said that the Badis had the Mobamia, Nale Tarek Leso Yen, Mogo Sierra Biagia, a Mero Perono. Tago Lenyoyi to Biro, Tamigo Lenyoyi to Biro, Tajon, Tamijon, Dokayo de Mapioba Nebia, Ta Aboma, Amero, Nata, the Misore, Tayon, Deity Jojo, Amero, Dokayo Nidabazo, Mojo Piedre. Ga Singo Siena, Ta Sura, Quaya Mamahopu, Jaga, Tena Sore go, Deity Sore, go Quayama. Sanimaya go Quabiama Mahofu Jaga Tana Lojimu Sureko Suela Musure Deity go Palomaru Singo Siela The Bogo Bayala Era Quame Soyen Eri Quabon Quaniga couldn't have your like be
Deity. Baba Lemia? Deity ga, Adi Demure Surama, Deity Demuga, Chomuchi, Chosen Nabashi de Achiga, Domio Bialite. Tinshashi needed. Kandangama, I am not the send about dead the says Shepa Apoma, Nagang Dugang Boko, Tadawalong, Tenaga Badeti, Tekaya Teddy. Eddie Nagang Dugang Tini, Tekaya Didia, Kaine Mielo, Yusa Daga. Eddie Nagang Dugang Lo Tini, Kandangaba, I am not send about dead the says Shepa Apoma, Pipi Pietaba, Qualo, a song you like Daga. Deity Penamuro. Tabi di doimyogo kwa kwaya ra me so ati nyan ne khwa chin apwa nyan ne khwa chin ape nyan ne khwa chin Deity khwa ni 3 မျိုးနော်ati nyan ne khwa chin apwa nyan ne khwa chin ape nyan ne khwa chin Ati nyane kwadapo yaga Dhamma katika pide seyaye tawone. Apwa nyane kwaya bo yaga yogi doye tawone. Ape nyane kwaya maga nyanye tawone. Tu tawone tu shirabo. Tabien ko tawon ko chebo lure bo. Deity kwaniga 3 မျိုးနော် Ati nyane kwajin Apwa nyane kwajin Ape nyane kwajin Ati nyane kwadaboya seyaye tawon Apwa nyane kwadaboya yogi myaye tawon Ape nyane kwadaboya nyanye tawon Hobi no Tabien Ati nyane kwabon kwanile Udenga nile nene pyoyin Singapore yogi along the Tinani Miaswa Tetare Pinya Tatu Miado Job a Jay Piayin Account Mare to Yogi Ria Hobby Tabi Hobby Every Deity go below Quamale Dalego Udeno Quatia on Quajibo Ginigo Piolate a Kajaro Hodi Bonyabi Tinkara John Yanire Can be the Hodi Kandajigo Me bore Padesa Tamoba Chomyu Atekanda me bore Padesa Tamoba Chomyu Mogosia Ropia Diarama Atekanda me bore Padesa Tamoba Chomyu Tinsha Boya Boyago Pibie me on shoe Pibie mo on shoe Pibie song on shoe Siarogia so matare Hobby no, Tabi, a take hand me bore, Padesa the Mobaka, Tamurela, Chomula, Eri Chomugo, Tamula, Piorane, Udin Yogiri, Nalevare, Nidanilande, Udin di Deity Quanigo, Dini neve, Udin Beda Piede. Udin Gorangale, Dini Lego, a Jason Piede, Dini the Udin Nale don Piede, Go Gore Nale the Nilebe, Yogi Dogo, Pian Buchara Piebare, no? Hello Buchara, Udeno. Ate mi bore number de Padesa Tamoba the Myogo, Kavialine Lysoya Ambia, Miesi Asim, Twison Layendo, Lengi Mien Sei Bo, Eda Padesa Tamoba Ko, Miesi Asim, Twison Layendo. Lengi Mien Sei Bo Eda Padesa Tamoba Ko Miesi Asim Twison Layendo Lengi Mien Sei Bo Eda Padesa Tamoba Ko Takaulau Miesi Asim Twison Layendo Lengi Mien Sei Bo Eda Padesa Tamoba Ko Miesi Ajiyone Miendia Asine Daylight Deka Badibo Miesi Miekana Ada Kanda mi bore number de Padesa Tamoba Tamuno Tabian Dugo Janjo Que Miesi ne Asinga Ajao Miesika Ajao Chao
Messine Asenga Patesa Mienzeka Tamoba Salaido Padesa Tamoba Dabien Hodi Messigale the Chala a John Jula the Chala Padesa Tamoba La Dabien Messine Asene Tailo Badebo O Messine Asene Tailo da Mienzei Bore Madayen Mabobu Zoro Singabuga Aku Udin yet sweet on Murori Miamananga makes with the Ngari the Yanni Lanchida Miela Mamiano Mienze Mabobu Bo Miema Mienzeka Bore Hobino Dabien Miesine a Sentailura Bathibon Madayen Oh Miesine a singer at John Mienzeka How do you mean say so that a Judia Leha Miesine a Sentailura Bore Piama the Jasare, the Goshen, Pandin Shinoga, Pandilo, Dimienzegli Poramopu, Messi a Giogo, a singer Lataluda, Hoti Mienzegli Porelo, Mienze Apoma, Boko Tadawa, the Goshen John Poramopulo, Eri Mienzegli Boma, Boko Tadawa, Piauye, Tekaya, Dati Beauty. Hobino, Mienze Boma, Boko Tadawa Piauye. The Gaya, Dati Beauty, couldn't a Dati Beauty Rama Piama the Ja, Sati Miaka, Tinsha Pubien, Sian Pansin, a John Yin Jiao, Luna Miaswa, Tatawado, Pilla Yamu, Mahohu, or I'm a Mahohu Turali Piama the Jas, Luna Piamarega, Dimian Canalego, Takare. Pandem below Polara Mahohu, Nian Pian Shue, Miotora, Hoti Messine, a Sentailo that music labor and Matayen, Mabo, Dimian Lega, Poco, Tatawa, Tago, Shin, the Jap Yamaro, Pandilo, Polara Mahopulo, music labor, Erilo Poco, Tatawa, Piayen. The Gaya, Dati Beauty. Dabi Messine, a Senate Tailo Polare, Mienze, Miancana Lega, a Jajila, a Kupie Kubiela, a Kupie Kubia delo, Dilatane, Patati Pio, Dada, Dati Pio. Dabi, now the car, Messine, a Sentayen, now the car, Mienze, Miancana, Tap Bomabo. Bo Omelo Di, a Sapio Piaparelo, Yusa Tare. O Sera, Dati Beauty. Dabi, Bogo Tadawa Pandilo, Mienzeli Bora Mobulo Die, the Gayat, Bolare Mienzelia, a Jaji Mobu Pibi, Piedelo Mi, Dada Dati. Now the car Messi, you know the car Mienzia Senator, now the music Tabo Melody. Dati Beauty, the Chala Tota Panla. Era the Chayila Go Yela. Todavan Piedi Go Yebe. Di Dati, Allo Pionida. Mienze Miancana Boma Pionida. Dabien, the Chin Yesiari Yetare, the Chin Langold, Suso be Masovane, a David Shimashi Turago, the Chadon Dabi Masova. Kuso Nijara, Miesirega, Tuago, Matuabu, Mare. Miesine a center in Bolare Miezea, a Kupie. A Kupia Miesirega, Tuago, Matuabu, Duga now Gidia, Bemelon and Hatia. Shingo Shinla, Miesirega, Matuada Maho, Ayon Dega Matuaba, Kizagalo Biola, Nalona Rega. Oh no, Tega. The Lubioy, the Bawa Jabari. Shingo Shinla, I the Chinshire Mula. Mare, a bit of money, Abby Mare. Pajonle, Messine, a Sendalo Bolare, Miazeha, a Kupie, a Kupia Badi, Messirega, Togo Matavu to the Chimma. The Bobola, Shingo Shinla, as a law of my lady go, Nyan, the Viatina Lebita. As a law of my lady Lebita, then they are Shumakane, Bawaga, Anaga, Nigona, Timishiro. Shinla, I think none of that had a mighty Shinda Poya. Nyan de Viatina Shintota. The Bobola Madu, no? Within I Shintoni, go good and leve. Talila Bido. The Bobino, Elo so yen, Nauta, Lyso Lame, Nane Adam.
တွေ့ဆုံပြန်သောသေချာဧကံကြားစိတ်ပေါ်ဧဒါပဋိစ္စသမုပ္ပါခောနာနှင့်အတံတွေ့ဆုံပြန်သောဧကံကြားစိတ်ပေါ်ဧဒါပဋိစ္စသမုပ္ပါခောတစ်ခေါက်လောက်နာနှင့်အတံတွေ့ဆုံပြန်သောဧကံကြားစိတ်ပေါ်ဧဒါပရိစ္ဆသမုပ္ပါခောဟောနားနဲ့အတန်နဲ့တိုက်လို့ပါသိပေါ်မတိုက်ရင်ဒါဖြင့်နားနဲ့အတန်ကအကြောင်းကြားစိတ်ကအကြောင်းချောင်းနားနဲ့အတန်ကပဋိစ္ဆကြားစိတ်ကပေါင်းလိုက်တော့ပဋိစ္စသမုပ္ပါနားကလည်းပဋိစ္စသမုပ္ပါအကြောင်းကျိုးပဲလုပ်တာအဲ့ဒါတခြားမြောင်ကြည့်တာလားကိုယ်ခန္ဓာဖြစ်စဉ်ကိုကြည့်တာလားမျက်စိရဲ့ခန္ဓာပဋိစ္စသမုပ္ပါကိုနားလေနားရဲ့ခန္ဓာပဋိစ္စသမုပ္ပါကိုနားလေရင်မိမိဖြစ်စဉ်ခန္ဓာပဋိစ္စသမုပ္ပါကိုနားလေတာပဲမိမိခန္ဓာပဋိစ္စသမုပ္ပါကိုနားလေဖို့ရအတွက်ဒီစာပဋိစ္စသမုပ္ပါသင်တန်းတက်တာဟုတ်ပြီနော်စာပဋိစ္စသမုပ္ပါတင်ရပ်မနေနဲ့ခန္ဓာပဋိစ္စသမုပ္ပါအခုနားလည်လိုက်ပြီမျက်စိမှာလည်းပဋိစ္စသမုပ္ပါနားမှာလည်းအခုနားနဲ့အတန်နဲ့တိုက်တော့ဗာသိပေါ့မတိုက်ရင်တိကြားလားကြားတယ်နော်ကြားသေးလားငြိမ်ပေးလိုက်တာကြားသေးလားဘာအတန်မှမတိုက်တော့မကြောက်ဒါဖြင့်ဦးဇင်းပြန်ပြီးတော့ပြောမယ်တစ်ဆိုတဲ့ဦးဇင်းရဲ့အတန်ငါယောဂီတို့ရဲ့နားအကြည့်ရုပ်တိုက်တော့တစ်ဆိုတာလေးကြားလိုက်တယ်ကြားသိလေမပေါ်ဘူးလားပေါ်ပါဗျာနှစ်လို့ပြောင်းလိုက်တော့တစ်ကရှိသေးသလားရှိပါပါဗျာအဲ့ဒါမနဲ့ကပေါ်တာလားအခုပေါ်တာလားအခုပေါ်တာပါဗျာတစ်ကြားလားအဲ့ဒါအခုပေါ်တဲ့အသစ်ခန္ဓာပဲအဖြစ်ပေါ်မှီပေါ်တဲ့ဘာတော့အသစ်ခန္ဓာအတိတ်လားပစ္စုပန်လားဟာအခုကြားတာအခုရှုလေဒိဋ္ဌိဟာတို့ယောဂီတွေကသကလုံးတွေတော့ကုန်ရပြီးသားပဲဟုတ်ပြီနော်တကယ်ရလဲရတဲ့ပါတယ်လေဒီနိုင်ငံမှာတကယ်ကြော်ကြားတဲ့ဆရာတော်ကြီးမြန်မာနိုင်ငံမှာတခါတည်း3ရက်ဆက်တိုက်တွေ့ဖို့ခရင်နာကြီးတွေကြွပြီးတော့ဟောနေတာဒီကယောဂီတွေကဘုံကြီးတာဘုံကြီးတဲ့နေရာကိုဖုံးရှိတဲ့ဘုံကြီးတွေလာဟောပေးနေတာကိုကထိမ့်တတ်ဖို့ပဲသဘောပေါက်လားရှင်းရှင်းရလားတစ်နှစ်ကဲတစ်ဆိုတဲ့ပစ္စုပန်ပေါ်လာတဲ့အသစ်ခန္ဓာလေးကနှစ်ဆိုတဲ့အတန်အစားထိုးလိုက်တော့ရှိသေးသလားဖြစ်ပြီးပြတ်သွားပြီးနှစ်ကလေးကဘာဖြစ်တော့နှစ်ဆိုတာလေးလေနှစ်ဆိုတာနဲ့ဥစဉ်အတန်ပြီးသွားတာနဲ့ရှိသေးသလားဖြစ်ပြီးရှင်းရှင်းရလားမြန်မာနိုင်ငံပြန်တော့ငါဘယ်သားလေးကဘယ်သမီးလေးကဘသူလေးကလေးဖွားပဲလို့ဘာဘယ်လို့နဲ့ပြောလိုက်တာစင်ကာပူသားရောက်လာတဲ့နားတဲ့ကိုမထုတ်အဲ့ဒါပလီတာရှင်းရှင်းလားဟိုနားတဲ့ကထွက်လိုက်တဲ့အတန်ကအခုဖြစ်ပြီးတော့တကယ်တော့တခြားလားအာယုံကကြမ်းနေတာလားသဘောပေါက်လားရှင်းရှင်းလားအဲ့ဒီကြားစိတ်ကြားခန္ဓာလေးကိုငါးကောင်သူကောင်သွားဆွဲလိုက်ရင်အဲ့ဒါစက္ကူနှစ်ခွဲကြားဘာခံလိုက်တာတဏှာဆိုတဲ့ကောဒိဋ္ဌိဆိုတဲ့ကောအခမ်းမခံရအောင်အဲ့ပစ္စုပန်ဒိဋ္ဌိဒိဋ္ဌမတ္တံအခုကြားတာလေးကိုအခုတတိထားအခုဝရိယဆိုင်အခုပညာနဲ့ရှုလိုက်ရင်ကောမလာတော့ဘူးရှင်းရှင်းရလားကောလာမှပြန်ခွာရရင်ခက်သွားပြီသဘောပေါက်ရလားအဲ့ဒါကိုပစ္စုပန်တဲ့ရှုတယ်လို့ခေါ်တာရှင်းပြီလားဒါဖြင့်နှာခေါင်းမှာတွေးတည်တဲ့အနံ့သူလည်းပဋိစ္စသမုပ္ပါရှာမှာတွေးတည်တဲ့အရာသာသူလည်းပဋိစ္စသမုပ္ပါကိုယ်မှာတွေးတည်တဲ့သဘောကလည်းပဋိစ္စသမုပ္ပါစိတ်မှာတွေးတဲ့အာယုံကလည်းပဋိစ္စသမုပ္ပါအာယုံကိုဖယ်ခိုင်းတာမဟုတ်ဘူးနော်အာယုံနဲ့ဒီအခန္ဓာနဲ့ကြားဖြ
ဖြစ်တဲ့တဏှာလောဘဒိဋ္ဌိဆိုတဲ့ကိုယ်ကိုအကန့်မခံနဲ့လို့ပြောတာရှင်ကိုရှင်းရလားမျက်လုံးကမြင်တရားအတွက်ပေးထားတာကြည့်တရားရှိကြည့်လိုက်သို့သောတဏှာကိုမကတ်စေနဲ့ဒိဋ္ဌိကိုမကတ်စေနဲ့ဒိဋ္ဌမတ္တံပစ္စုပန်တဲ့အဖြစ်ခန္ဓာအပေါ်မှာပေါ်နေတဲ့အသစ်ခန္ဓာကိုရှုပါလို့ဦးဇင်းပြောခဲ့ပြီးပြီအဖြစ်ခန္ဓာကိုမရှုနဲ့အခုဦးဇင်းရဲ့အတန်ပြောတိုင်းကြားစိတ်ကြားခန္ဓာလေးအခုမပေါ်ဘူးလားပေါ်ပါဗျာအဲ့ဒါအတိတ်လားအခုမှပေါ်လာတာလားအခုမှပေါ်လာအဲ့ဒါအသစ်ခန္ဓာလေအဲ့ဒါလေးကပြောပြီးတိုင်းကြံခဲ့တာလားပျောက်သွားတာလားပျောက်သွားတာဒီခိုင်မြဲလို့လားမခိုင်မြဲလို့လားဖြစ်ပြီးပြက်တာဒီပုဂ္ဂိုလ်တ attva လားသဘောလားဟာဓမ္မကလည်းသဘောဟုတ်ပြီနော်ဒါပြင်ယုတ်ကလည်းသဘောနာကလည်းသဘောယုတ်ဓမ္မနာဓမ္မလေးဟာနောက်ဆုံးတော့တခြားလားသဘောလေးပဲရှိတော့တာဒါပြင်သဘောလေးပဲရှိတာကပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မဆိုတဲ့သဘောလေးဖြစ်ပြီးပြက်တာပဲလို့ရှိရင်သက္ကာယဒိဋ္ဌိတတ္တဒဒိဋ္ဌိဥစ္စေတဒိဋ္ဌိပြုတ်တယ်ဒါပြင်ဒိဋ္ဌိကရှိတာက60နဲ့အချိန်ကပြည့်နေပြီကြံတဲ့ဟာတွေဒီနီးနည်းသိရင်ဆိုတော်မျိုးတော်တို့အရေးမြင်အကောင့်ထင်ပါတယ်တကယ်ဆရာကောင်းသမားကောင်းနဲ့တွေ့ထားတဲ့ယောဂီတွေပါအဲ့ဒီပိဋကတိုက်တဲ့ကဖဏတ်ကြီးလို့ဖြစ်မှာပဲဆိုရင်သဘောပေါက်ရဲ့လားအသင်္นานတွေတက်ပြီးထိုးထားမှာဆိုရင်လားသဘောပေါက်ရဲ့လားမသိဘူးရှင်းရဲ့လားဒိဋ္ဌိကဘယ်နှပါးရှိတာဟုတ်ပြီ62ပါးကိုသိအောင်ဘ ഹു တုတဖြစ်ကိုယ်အချင်းရလို့နားထောင်ခြင်းပါတယ်ဆိုရင်နားထောင်ပါလေးလာခြင်းပါတယ်ဆိုရင်လေးလာပါမလေးလာပါနဲ့လို့ဦးဇင်းမတားရဘူးဓမ္မတရေထိုက်မှာဆိုလို့ရှင်းရဲ့လားတို့တော့တက္ကာယဒိဋ္ဌိတတ္တဒဒိဋ္ဌိဥစ္စေတဒိဋ္ဌိဆိုတဲ့ဒီ3မျိုးကိုတော့မဖြစ်မနေနားလဲပါဟုတ်ပြီနော်အဲ့ဒီ3မျိုးကိုမကွဲမပြားပဲနဲ့တခြားဟာတွေအချိန်ကုန်လေးလာနေရင်အဲ့ဒါကြားတဲ့ကော်တွေခန်းနေလိုက်မယ်မလေးလာရဘူးလို့မပြောဘူးနော်ရှင်းရလားစောကတရားထဲမှာမိုးကုတ်ဆရာတော်ဘုရားရဲ့တရားကခန္ဓာရှားမှာမို့လားခင်ဗျားတို့ကဗျာတဲ့ပရိလေပင်ဆိုထားပြီးတခြားနေရာပရိလိုက်ရှားနေတယ်စောကတရားထဲမှာဆရာတော်ကြီးပြောနေတာတရားကတခြားတည်းရှိတာလေခန္ဓာတည်းရှိတာအဲ့ဒါသူ့ကြောင့်ဆိုပတ်ဝန်းကျင်လှက်ပါရမ်းနေတာကိုပြောနေတာဆရာတော်ကြီးကစောကတရားထဲမှာလေပရိလေပင်ပတ်ပြီးတော့တခြားနေရာပရိဘယ်ထားပါလိမ့်ဆိုတာလိုက်ရှားနေတာတဲ့ရှင်းရလားဒါပြင်ခုပဋိစ္စသမုပ္ပါသစ္စာတရားကစဝိုင်းကြီးထဲမှာရှိတာလားပေးထားတဲ့စာရွက်ကြီးထဲမှာရှိတာလားကိုယ်လေပင်မှာစော့ထားတာပရိကတရားကကိုယ်ခန္ဓာထဲမှာအဲ့ဒါကြည့်တတ်ဖို့ရအတွက်စာသင်တန်းကိုအရင်တက်တာစာလောက်ပဲသိပါတယ်ဆိုလမ်းဆုံးနေရင်သူများပါစပ်ရှင်းရလားသဘောပေါက်ပါရဲ့လားဒါပေမဲ့62ပါးရှိတဲ့ဒိဋ္ဌိတွေကိုအချိန်ရလို့ချင်းဘုဒ္ဓတဖြစ်ကြီးညိုဝယ်ရဖြစ်အောင်လေးလာပါလေးလာလို့အချိန်မရဘူးဆိုရင်တော့ဒီ3မျိုးကတော့မဖြစ်မနေဟုတ်ပြီဗျာဦးဇင်းဟောဒီမှာခွက်60နဲ့2ခွက်ဆင့်ထားတယ်ပေါ့ခွက်ပေါင်းဘယ်လောက်ဆင့်တာအာယုံနဲ့မှတ်ကြည့်လိုက်ခွက်ပေါင်းဘယ်လောက်ဆင့်တာ62ပါးဆင့်ထားတဲ့ဒီခွက်တွေက62ခွက်ကိုအောက်ဆုံးအခြေခံ3ခွက်ဖြုတ်ပစ်လိုက်တာနဲ့အပေါ်ခွက်တွေပြုတ်ကြမကြဟောဒီတက္ကာယဒိဋ္ဌိတတ္တဒဒိဋ္ဌိဥစ္စေတဒိဋ္ဌိကိုမျက်စိမှာပေါ်တာနားမှာပေါ်တာနှာခေါင်းမှာပေါ်တာရှားမှာပေါ်တာကိုယ်မှာပေါ်တာအတွေးမှာပေါ်တာမှန်သမျှကိုဒီဒိဋ္ဌိ3မျိုးသာဖြုတ်လို့ကြံဒိဋ္ဌိပြုတ်ကြတယ်ရှင်းပြီလားရှင်းရင်ရှင်းပါဗျာကျုပ်လည်းကျုပ်နားလဲသမျှကြိုးစားပြောတာမရှင်းရင်ဒီကပြန်လေကောင်းမြန်ကူသဘောပါရဲ့လား62ပါးဒိဋ္ဌိကိုအချိန်ရရင်လေးလားသို့သောဒီ3မျိုးကတော့မဖြစ်မနေသဘောပါရဲ့လားရှင်းရဲ့လားအပေါ်ကမိတ်ကပေါင်းတာချဲပြီးတော့အပေါ်ကတကမောင်းကျက်တွေခေါင်းပေါင်းကြီးဝှက်ပြီးတော့အောက်ကပစိုးမပါဘောင်းမီမပါဖြစ်နေဦးမယ်ရှင်းရဲ့လားဒီဒိဋ္ဌိ3မျိုးနားမလဲမနဲ့ကြံနာတွေလိုက်ပြီးတော့အချိန်ပေးပြီးတော့ဟိုရောက်ဒီရောက်အချိန်ကုန်တယ်အနာကတိတ်မရှိဘူးအတော်တန်အမှတ်တွေကိုတဖြည်းဖြည်းချင်းရှင်းသွားအောင်
Nyan de Piatin, later. Shinla, the Bobola, Dati got a Banabashi. A chigan also dated Tumba, pure like than a Janari. The Bobola, the Tumyu would have peta on peta body. Aku, a thing ne peta on Udenga, Bilabi, Hobino, Tabi Abuanya ne pedabo Yogiro, a Jebe, Side, Dine Dati Quabo, a chigan nile, Uden Jesus Salo Bibabi, Kai a chain sabi pide dwe, Da do don't chain called Dojazo.